ကျေးဇူးတော်ရှင်အဂ္ဂမဟာပန္ဒိတာမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရှိတာဓမ္မယုံကြည်ပေါ်တွင်31ရက်9လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတဏှာဥပါဒံကံဖြတ်တရားတော်သက္ကာရိတိဆရာပါပါလေအဲ့ဒီယေမျိုးစိတ်ကိုဘုညေသံဃာဓမ္မကြီးကပယ်ရှင်းခုတ်သွင်းနိုင်တဲ့သဘောတတ္တိမရှိဘဲနဲ့ဒါနရေလို့ကုသိုလ်ရပါလေ။သီလရေလို့ဆောက်ကြည့်ကုသိုလ်ရပါလေ။သမထရေအားထုတ်ကုသိုလ်ရပါလေ။ဝိပဿနာအားထုတ်လည်းကုသိုလ်ရပါလေ။နိဗ္ဗာန်တော့မရဘူးလို့မှတ်ရမယ်။သတိချာမှတ်ပါဒကာဓမ္မ။သတိချာမှတ်ပါ။သက္ကာယတ္တိမပြုတ်ခဲနဲ့။ဒါနလို့ကကုသိုလ်ရပါတယ်လို့ဘုရားကဟောတယ်။သီလသောက်ကြည့်လေ။ကုသိုလ်ရပါဘူး။သမထအားထုတ်လေ။ကုသိုလ်ရပါဘူး။ကုသိုလ်ရကောင်းကျိုးတော့ပေးတော့ဗျာ။ဝိပဿနာအားထုတ်လေ။ကုသိုလ်ရပါဘူး။သက္ကာမပြုတ်ခဲနဲ့လုပ်လို့ကုသိုလ်ရတဲ့၄မျိုးလို့မှတ်လိုက်ပါဘူး။အရှင်းရှင်းနဲ့ဒီဒီဃာမကအရင်စားပြီးပြောရလို့ရှင်နိဗ္ဗာန်တော့မရဘူး။နိဗ္ဗာန်တော့မရနိုင်ဘူးဆိုတာသိချာမှတ်ပါ။အဲဒီကြောင့်ဆိုတော့တဲ့ဒကာဓမ္မကသတ္တပတ္တိမဲ့တည်တဲ့ပုဂ္ဂိုလ်များမှာဒိဋ္ဌိနဲ့ဝိသိကိစ္စပယ်ရတယ်ဆိုတာဒကာသစ်ကိုကြားသိ။နည်းနည်းကြောင့်ပယ်ရပါလိမ့်မလို့လို့မေးတော့အပယ်ဒကာပိတ်ချင်လို့။ဒါပြန်သုံးမပယ်ဘဲနဲ့လုပ်တဲ့ဒါနသီလသမထဥပဒနာတွေဟာနိဗ္ဗာန်ရနိုင်ပါ့မလား။ဘယ်လိုပါလဲကတော့မပိတ်နိုင်ဘူးတဲ့ခဏပဲပိတ်မယ်ဒကာဓမ္မတို့ပြန်ရောက်မယ်ဆိုတာအောင်လို့ဘယ်လိုပါ့။ဒါကြောင့်ဘုန်းကြီးပြောတယ်ပဋိစ္စသမုပ္ပါဒ်ဒကာဓမ္မတွေကပုဂ္ဂိုလ်သတ္တဝါစိတ်သုံးအောင်မှတ်ပါ။မှတ်ပြီးပြီးချမ်းမြေနေတာပုဂ္ဂိုလ်သတ္တဝါမဟုတ်ကြောင်းကိုလည်းအဖြစ်ဖြစ်မြင်မှရှိပါ။ဘုရားသခင်ရဲ့ဖြစ်ဖြစ်ဉာဏ်လို့ဖြစ်ဖြစ်မုန်းခဲ့တော်ဖြစ်ဖြစ်ဆုံးသည်တန်အောင်ရောက်ခဲ့တော်တက္ကာရီကြီးပြုတ်ပြီလို့မှတ်အဲ့ဒီပြုတ်ပြီးတဲ့ဒါနသည်နိဗ္ဗာန်ရောက်ပြီသီလသည်သမထသည်ဝိပဿနာသည်မပြုတ်ဘဲငါလုံးနေလို့ချင်းဝိပဿနာလုံးစေကမူမင်းညာဖွညာမရဘူးဩတာဖြင့်ဒါနသီလသမထဝိပဿနာလုံးမှုရဲ့သက်္ကာယဖြုတ်မှုကိုဒကာကျွဲတို့ရှေ့ထားရမယ်။မနစ်ကလည်းဆိုင်ပြန်ပဲဟောခဲ့ပါလေ။အဲ့ဒါကြောင့်ဒကာဓမ္မတွေရေလိုက်မလွဲပါနဲ့ဆိုတာကိုလည်းအထူးသတိပေးပါရဲဆိုတာမှတ်ပြအောင်မှတ်ပါနော်။ဒါင်းဒါဖြင့်ဒကာဓမ္မတို့မနစ်ကလေယာဘောက်ကနေပြီးပြိဿသမုပ္ပါပြတော့ယနေ့ကိုယ်ပေါက်ကနေဒီပြိဿမူပါပြမယ်ဓမ္မတဲ့တရားကအသေးလေးကလေးခင်ဗျားတို့ဝှစ်ချင်တဲ့အသေးလေးကလေးမှတ်လိုက်ပါဘုရားဆိုလက်ခင်းနဲ့ကံပြီးဒီကလာဝှစ်လိုက်တဲ့ခါကြလို့ရှင်းဖြင့်ဒီထဲနဲ့ကိုယ်နဲ့ထိတာကဖတ်တာဒီထဲနဲ့ကိုယ်နဲ့ထိတာကဟောတာဖတ်တာကိုဖတ်တာလို့ဆိုမှပုဂ္ဂိုလ်သတ္တဝါမဟုတ်ဘူးဖတ်တာကိုပုဂ္ဂိုလ်သတ္တဝါဒါသေးကြကြမှတ်ထားတော့မှာဩဒါပုဂ္ဂိုလ်သတ္တဝါစိတ်သုံးတဲ့သဘောပါလားငါငေါ့သာလို့ဆိုစရာမရှိပါလားဆိုတော့မှာအသိနဲ့ပြုတ်တဲ့သက္ကာယဒိဋ္ဌိအသိနဲ့ပြုတ်တဲ့အပြုတ်ကသုံးမျိုးရှိရဲ့အသိနဲ့ပြုတ်ခြင်းအပွားနဲ့ပြုတ်ခြင်းအပယ်နဲ့ပြုတ်ခြင်းသက္ကာရီအပြုတ်ပဲမျိုးရှိပါလေ။သုံးမျိုးရှိတယ်ဆိုတော့မှတ်ထားတော့မှဩဒါကအသိနဲ့ပြုတ်အောင်ဆရာကပြနေတာ။အလယ်ပိုင်းကပြတာအပြုတ်နဲ့ပြအောင်ပြတယ်။နောက်ဆုံးပိုင်းကျတော့အပယ်နဲ့ပြုတ်အောင်ပြတော့မှဒကာဓမ္မတို့ခင်ဗျားတို့ကကြိုးစားလို့ရှိရင်ခင်ဗျားတို့ဝင်နေရှိတဲ့ငရေမျိုးရှိဒိဋ္ဌာနုပေယဆိုတဲ့ဥစ္စာကြီးဒကာဓမ္မတို့သာနာနဲ့ရှင်းမြင်သွားမှသာလျှင်ပထမသောတာပန်ဖြစ်သို့ရောက်ပြီးခါလာအပေလေးပါးနဲ့ဥစ္စာကွဲရတော့လေသူအောက်မေ့ပါ
ီတိုင်းဘုန်းကြီးတို့ဓမ္မတွေကရိုးရာတိုင်းတာနေပြီးကိုယ်တန်တန်ပေါ်တဲ့ဖတ်သက်ဖြစ်တာကိုလည်းဖတ်သက်ဖြစ်တယ်လို့မသိဆိုခဲ့တော့မသိတဲ့ခါကျတော့ကျင်ဝေဒနာဖြစ်တယ်လည်းသူသိတော့မှာမဟုတ်တော့မသိတာဒီပုဂ္ဂိုလ်ငါနဲ့ဆင်းနဲ့တွေ့တယ်ဒီထဲလေးငါစိတ်ထဲတွေ့တာဒီထဲလေးဝေရတာငါကောင်းလိုက်တာဆိုတော့တွေ့တာလည်းငါဝတ္တာလည်းကောင်းကောင်းလို့ဝတ်တယ်ဆိုတော့ငါကောင်းလို့ဝတ်တာပဲဆိုလို့ရှိရင်ပြောဝေဒနာငါဆွဲဆွဲဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေအထေဝတ္တာလားငရဲမျိုးစိတ်ရှားတာလားမေးမနေ့ပြေကြဒါကြက်ကြက်စဉ်းစားပါတရားဓမ္မတို့အရင်ကပြီးပြောနေကြအောင်မေးပါနော်လူရင်းကိုပြောရကြည့်ဖြစ်လေတော့ကြောင့်ပုဂ္ဂိုလ်သတ္တဝါမငဲ့နိုင်တော့ဘူးခင်ဗျားတို့အကျိုးကြီးကိုဘုန်းကြီးတို့အမှန်တရားဆိုင်ဖို့ဒါနှစ်ခုကိုသာအဓိကထားပါလေ။ကဲဒါပြန်ခေလေးနဲ့ကိုနဲ့တွေ့တာကဘာပါလိမ့်။ဟောကြတော့အခေလေးနဲ့ကိုနဲ့ရှိမှုလေးဟာဘာသာပါလားလို့တရားဓမ္မတွေကဝတ်တန်းဝတ်တန်းအောင်လို့ပါ။ဘုပေကြီးဈာမနဲ့တရားဓမ္မတွေကဒီခေလေးဝတ်ရတာကောင်းလိုက်ကြလို့ဆိုလို့ရှိရင်ဘုသူဆိုကြပါမယ်။ဝေဒနာကကောင်းတာပုဂ္ဂိုလ်တ attva မပါပါဘူးဒီလိုသိတော့မှတက္ကရာရိရှိပြီအသိနဲ့ပြုတ်ပါလေဘယ်လိုပါလဲဒါမပြုတ်မှခေါင်းကြီးကသိဆိုရင်ဘိညာဓမ္မတွေဒါမပြုတ်ပဲနဲ့ခုနကဇာနသီလသမထဥပဒနာလောက်ရင်နိဗ္ဗာန်မရပါဘူးဆိုတာရှင်းမလားရှင်းပါဘူးနိဗ္ဗာန်ဆိုတာဒုက္ခကသိင်းချင်းချင်းကကိလေသာဘူရအလံကတေငင်းတရားအယဆိုကြလည်းမှန်ပါတယ်။ဒုက္ခခသိငင်းငင်းကဆိုရင်မှန်ပါတယ်တဲ့။ဘုလို့ကောင်းလိုက်တာဒီထဲလေးပြီဆိုတော့ပါပါလိုက်ပြီ။ကောင်းလို့လည်းပြုတ်ကြိုက်တာပဲဆိုတော့ပါပါ။ဒါနဲ့တနာလို့ပဲပြီ။ငါမရောစီနဲ့ငါကြိုက်တယ်ငါနှက်သက်တယ်ဆိုတော့ပြောတော့ရောကျင်ရောသဘောမရောကျင်နဲ့ရှင်းပါဘူးကောင်းလို့ကြိုက်တယ်ကြိုက်လို့ပဲပုံပုံနှက်သက်တယ်ဆိုတော့ဘာဖြစ်ပြန်လဲဥပါဒံဖြစ်တယ်ဆိုတာဒကာဓမ္မကခြေလေးဝတ်လိုက်တာခု1 2 3 4ခင်ဗျားတို့၄ခုတော့ဓမ္မပေါ်ပြီသိချက်ကြီးညက်ပေါ်တယ်နော်နှိမ့်ထုတ်ပြီးတော့သုံးထုတ်ပြီးတော့ကောင်းပြီဒါဖြင့်ဒီကလေးငါလုံးနှက်သက်တယ်ဆိုလို့ရှိရင်တက္ကရာတိပန်းဒါဥပါဒံပေါ်လာပါလားလို့အောင်းမိလိုက်ကြပါဘယ်လိုအောင်းမိလဲဒါရင်နားမလဲခင်းနဲ့ဝိပဿနာရှုနေလို့ရှိရင်အလကားဥပါဒနာလို့မှတ်လိုက်ပါအလကားဥပါဒနာလို့ပဲမှတ်လိုက်ကြပါတော့ဒုနေစာရှိလာလကားနေစာပဲ။ဘာကြောင့်လုံးလုံးမဲတဲ့အခါကျတော့တခုတခုပေါ်လာမှမသိပဲနဲ့ဒီကစားနေစာဆိုဖြစ်တဲ့ညာငယ်နေစာမဖြစ်ပါဘူး။ဒါကြောင့်ကျိုးစားပြီးဒီကလာလည်းခင်ဗျားတို့နာသိခြင်းနဲ့နာပြီးပြီးရှားမယ်မှတ်မိသေးခြင်းနဲ့မှတ်မိသေးပြီးရှားမယ်ဒါလေးဖြစ်တဲ့ကိုမြင်အောင်ရှိစေခြင်းနဲ့ဒီတကားဒီဆရာနဲ့တွေ့လို့ဒီကဓမ္မကဒီလိုအကြောင်းရင်းညွှန်းလို့အပယ်လေးပါးတကားပိတ်ရလို့ရှင်းဖြင့်ခင်ဗျားတို့ဒီအမှန်တရားအကြီးကျယ်တဲ့သူကြီးလက်ကြီးရတာပထမနိဗ္ဗာန်ရတာပဲဒီကအလွယ်ရှင်းလို့ချော်ကြီးချော်သွားကြမယ်ဆိုလို့ရှင်းတယ်အပယ်ဟာတို့အိမ်တို့သာမှတ်တာအပယ်ဟာဘယ်လိုမှတ်ရလဲဒါကြောင့်စัจ java ပါရသကဘေးရဂရိတာလို့ဓမ္မပဒါကဆိုလိုက်အပယံပဲဘုံလို့ဒီဝါတက္ကရာတိမပြုတ်တဲ့ပုဂ္ဂိုလ်တို့ဒီပတ္တေယခရိတာအမြဲနေရမိမိအင်္ဂီဟာကြီးနဲ့ဒုလဝေသတိဆိုတော့ဆရာဓမ္မတို့ခင်ဗျားတို့ကသမင်းချက်စားတဲ့အပေရကကပွင့်ရတယ်ငါလူလာခဲလာခဲနဲ့စောင့်ခင်ဗျားတို့ဖေးရင်ဒီပြင်နေကနာပေရကကပွင့်ပြီးအင်းစောင့်ရတယ်အမေရောဘုရားရှိခိုးပြီးဒီကလာနေများဆိုတော့အိုးဘုရားရှိခိုးတာကသူတည်ရောက်မှာအဲ့ဒီကပြန်
所以要麻烦手臂分散一下子。大家好，干什么的？洗脑液回家吧。把回家。洗液个大概的是抽液。脑液个洗液沾液，乳液沾液，白液沾液。羡慕了。洗液个娃娃的。脑液个嘛，乳液沾液，白液沾液，洗液都放在家。都我这回来见家没见家没出来见这个什么都那我就得和你吵架吧没啊那个吧大家啊都弄这个什么都和你提的那么当业绩的都弄过业绩的现在业绩被标配的干干你也得这个什么这个人家的钱第二那里哈那都被你把给钱的出了工业了ဒီငါတို့ဖြောက်ပြလို့ရှိရင်အမွဲနဲ့ဆင်းရဲတာမျက်ထွက်တော့မှာပဲဆိုရလဲအောင်မလားဖြောက်ပြကြရင်ဗာကြမ်းရမယ်ခင်အမွဲဆိုတာကသူတော်ကောင်းမြတ်တာကိုဖြောက်သွားလို့မွဲရပါတယ်ဆင်းရဲဆိုတာဒီအရဏမပါတော့အပေလေးပါသွားပြီးဆင်းရဲပါတယ်အနာဝန္ဒနမဖြစ်ပြီးဆင်းရဲပါတယ်ဒါကြောင့်သူပြောတဲ့အင်းဖတ်တာပေါ်ရင်ဖတ်တာဒီကိုရေးရတရားဓမ္မတွေရေးเวทนาบ่เห็นเอ็งตนะบ่เห็นရှင်းมั้ยครับอุปาทานบ่เห็นเอ้อแล้วเนี่ยอาลังเนี่ยธรรมะเนี่ยสร้างขึ้นได้แก่ถ้าจะลงมาอ๋อเนี่ยเนี่ยบาเลยบาเลยไม่ลงรู้สรอกอเทวะตั้งวะตั้งพอได้ปริจจสมุปบาทဖြစ်สิ้นอเทไก่ไล่ไก่ไล่พอได้ปริจจสมุปบาทဖြစ်สิ้นမသိတဲ့ခင်ဗျားတို့ကနှလုံးမသွန်းလဲသူကဒီတိုင်းဖြစ်တာခင်ဗျားတို့ကနှလုံးသွန်းလိုက်တဲ့အခါကျတော့ဒိဋ္ဌိကွာသွားတာနှလုံးမသွန်းရင်ဒီတိုင်းဖြစ်မှာပဲနှလုံးသွန်းတော့ဘာဖြစ်လဲဩဒါဖြင့်ယောနိကောင်မန္တိကာကနှလုံးသွန်းမှုအရေးကြီးတော့တယ်ဆိုတာဖြင့်ဒကာသက်သိကြပြီနှလုံးသွန်းတဲ့တော့ဒိဋ္ဌိကွာနှလုံးမသွန်းမတဲ့တော့ဒိဋ္ဌိမပါလို့အပေသွားတယ်ကိုဘောဝတ္တနဲ့ကိုပဲသွားရင်းမိကြကိုဘောကိုဝတ္တတော့ဘုရားမှာကိုမို့ခုကိုသီလကပဲမကြပါဘူးဒီကဓမ္မတို့သီလကကာယကံဝစီကံနဲ့လုံတာခုအခုကမနောကံကနေပြီးပဲသွားတယ်ရင်းမိကြဩဒါဖြင့်ဘုန်းကြီးတို့ဒီကဓမ္မတွေခင်ဗျားတို့သိကြနဲ့ခင်ဗျားတို့သံဃာမှာအပေသွားတဲ့တရားကရှိနေတယ်နဲ့ခင်ဗျားတို့သိခါရလဲကျုံပြင်းချောင်းသောဘုရားကျေပြီဘာကိစ္စရှိသလိုဘာကျေတော့ဒါလောက်သုံးကုန်ပြီလူရပြီကျွတ်တို့ပြေးပြောပြီဩငရေမျိုးကြီးကဝန်းနဲ့ပါရတန်းနဲ့ပြေးပြောပြီဆိုတော့ခက်သေးတယ်မခက်ဘူးလားရှင်းရဒါကြောင့်ဘုန်းကြီးတို့ပြောရပါတယ်ခင်ဗျားတို့တခါကျေရဦးလားဘုရားတို့တခါပြည့်တော့သူတာဟာဘာမှမဖြစ်တော့ပါဘူးပသိရိကောသရမင်းကြီးနဲ့မာလိကမေရယာကြီးတို့လူလိုက်ကမ်းလိုက်ကမ်းလိုက်ပေးလိုက်ကမ်းလိုက်တာဟာဘုရားတဆူပါသူတဲ့အကြီးကျယ်တဲ့အလူရှိဘူးရှိရလားအဂရိကဒါနအဂရိကသူဘာနဲ့မတူအောင်ကိုသူနိုင်တယ်။ဘုရားရဆူတူတွဲမှာသူလိုလူဟာသူတယောက်ပဲပေါ်ရမယ်။ဘယ်တော့တောင်ကြည့်ကြခံရတဲ့အမှုရှင်ကြီးဒေဂန်ကြီးဝီကြီးရောက်။မာနိကမေဖျားကြီးဆွမ်းရရောက်။သက်ကာယတကြီးမပြုတ်တော့။အာကန္နကံကဝင်ချက်။ရင်းမိ။အဲ့ဒါကြောင့်သေရောပြီလို့ပြောတဲ့ပုဂ္ဂိုလ်များမသိလို့ပြောတာလည်းမှတ်လိုက်တယ်။သေးပြောပြီးလို့ပြောတဲ့ပုဂ္ဂိုလ်များအဲ့ဒါတရားဓမ္မတွေကအရင်သာပြီးပြောတော့မှာဩဟုတ်သားပဲမာနိကမေဖျားကြီးဟာအသရိတာကဏလူကြီးဘုရားတစ်ခုမှဒီအလူအကြီးဆုံးဆိုပြီးသေကံကြီးမှာအာသနကံဝင်ပြီးတခါလာဖြည့်ဆည်းလိုက်တဲ့ဖြည့်ချင်းအလူမကယ်ပဲနဲ့အဝေးလေးရောက်သွားနာလိုက်တဲ့ဖြည့်ချင်းတရားဓမ္မဟာဘယ်နဲ့ကြောင့်ကြာသွားပါလဲဒီလူရှင်ကြီးလို့ဆိုတော့မှတက္ကရာတိကျချတယ်
Siang mana? Siang. Berubah cara. Kain negara mana? Siang nak buat lu, ma? Siang saya mai siang mana? Nak saya mana masa? Besi cuka siang. Lu muda muka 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 ada muka. Eh raja, abisnya siang sama luka. Naga mambare. Adinya si ramen luka si tanya mesum di lobi. Alam berat itu kerana macam aluane soji ma. Ada punya jangan ada bapa lima leh. Punya kerana macam apa? Mesti lom beja lekar. Yang beni dah lom apa? Belum macam. Yang beni, yang beni, no? Kemarin tu, jadi siapa orang tu makan orang mah, cuma beli lah, bukan ni. Kau macam kau macam ni, beli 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 ni. Beli apa? Aku nak jual siang kau. Saja. Kemarin tu, cerai aku dah jiba lah. Pada, sudah pada lah. Nanti dah le dah tu, ngah beli on. Saya dah kau ni, beli on. Ngah on lah, beli ni ada mah. Beli on dia. เออแต่นั้นงานใช่จริงๆแต่งานนั้นจะนานอยู่งานก็ใช่จริงๆเลยสิ่งนั้นงานว่าอย่างนี้ในมือสุดหรอแต่งานงานวัยวุ่นไหมสุดหรอบาดเจ็บก็ตั้งใจดูแลกันแค่ที่การเป็นความรู้ไม่เจอหรอกที่การเป็นจูบเป็นรู้ไม่เจอหรอกตู้เช่าก็เช่นเดียวกันในที่นั้นฉันน่ะอุบาทอุชุดเด็กกัน ก็เลยเสียแกที่จะเรียนสุดที่สุดอะไรที่จะเรียนเนาะสุดที่เตรียมที่กว่ามาสุดมาแล้วมาเตรียมจะเปลี่ยนแปลงมาแล้วเตรียมเรียนที่เนี่ยสุดที่แล้วที่พอเบื่อเรื่องเลยเอาไปทำงานว่าพอรู้ว่าอะไรแกรู้ไหมรู้แล้วที่ว่าจะเอาแกรู้ไหมรู้ ถ้ามาบอกพี่เสียชาดีไม่รีบมาชาดีละใครจะยินเขมรดีลงมาดีไปเลยวันเดียวก็ลงยี่ชีลงยี่บ้างใครจะไปเล่าผมว่าโอ้เขมรดีก็ไปบอกว่าวันเดียวตายไปมันสุดเลยมั้ยยังไงน่าทำยังไง ที่ก็เชื่อเราเพียงดิลงโมเป็นเนี่ยอ๋อเชื่อเลยเนี่ยกูเนี่ยด้วยกันที่ก็จะพัฒนาตอนนี้สุดเลยเจอแล้วก็ใช่สิเนี่ยเจอแล้วก็ส่วนใหญ่เนี่ยมาคนหนึ่งเจอแล้วก็อาจจะก็ว่าจะได้ปล่อยเองปล่อยเองแต่การมันเนี่ยนอกจากนี้ที่จะแล้วพอดีพัฒนาปล่อยพัฒนาเลยลูกดีไปอ่ะ อ๋อพัฒน์ไอ้ลูกบ้านละแล้วว่าจะเวลาบอกยังไงก็เนี่ยดีอ่ะอันนี้เรียนนักอะไรเนี่ยดีอ่ะอันนี้เรียนนักอะไรไปแล้วพัฒน์กันเลยชิดเดียวเวลาเราอันนี้เรียนไม่ดีก็ที่ยิ่งไม่ดีการมาเลยที่กูเลยทำเช่าบุญดีกันเดียวดีไปเลยว่าโอ้จ้าดีชิดเดียวสุดหรอกงามมุกงามสามมุกชิดดีเจ็ดจ้าเลย สระงามมุกงามสามมุกชิบีเจ็ดจ้าเวลุแม้แต่ตีเลยเจ้าใครจะรู้ที่ชิบีเจ้ามาชิบีเจ้าชี้จ้าน่าชี้เลยเอริงแต่การเรื่องนี้รู้ว่าชุบจีบาลีมันต้องเมียรู้ปรมาบอระบอมันดีแล้วก็ติดบอระบอมันดีแล้วน่าจะรู้เลยชุดเลยบอระพัฒน์บอระเวงานเลยชิบีเจ็ดจ้าเวลุนี่ชาติบอระเวลุ ย้อนให้ช่วยเดี๋ยวนี้ดอกจ้ะกว่าจะมาแล้วว่าจ้ะย้อนให้ช่วยเลยจ้ะปรมาลุงก็จำเป็นต้องมาแล้วติดอยู่นอกจากคุณครูเสียเปลี่ยนมีอะไรสิ่งหรอเสียเปลี่ยนจะมาบาร์กันแล้วมาดูเสียจะถึงมาจะข้าวพอบีดกันแล้วแต่ใครจะช่วยไม่ได้บ้างที่เสียข้าวพอบีดก็รู้ว่าดูดูจะช่วยจะจะตุ้มยาช่วยมีมาฟ้าได้บ้างเสียงละ เออแล้วจะกูเบียร์บ้างไหมสิ่งที่คนยิ่งว่าเสร็จแล้วดีกูจะมาทำอะไรที่ดีเดียวไม่เงียบบ้างกูเพียงนี้ไม่ดีกูคนยิ่งอะไรดีไหมอารมณ์อะไรกูเอารมณ์ไม่สบายชินชิน
อยู่เพชรลาดาบาเพชรอเลลาดาอธิกเปยตัวมาတော့อเปยตัวมาดีหนูจิဖြစ်จ๋าเนาะเอ้อล่ะจ้ะดีจริงดีขึ้นดีเยี้ยนี่บุญญาก็ဖြင့်ခင်ဗျားတို့မအားမလတ်တာတော့ဖြင့်ခင်ဗျားတို့စင်နေတယ်ခင်ဗျားတို့အเปยตัวมาတယ်ကျိုးတော့ကျိုးစားမှာကိုယ်အเปยလေးပါလွတ်ပြီးဒီကာလနေရာကြကြမယ်ဒါကြောင့်ဒီတရားပွဲမှာပထမနိဗ္ဗာန်ရောက်အောင်ဖြင့်ငါတို့နာလဲနာပြန်လဲခြင်းကျိုးလဲကျိုးစားမယ်ဆိုတာဖြင့်အခေထိုက်တာပထမနိဗ္ဗာန်ရရင်ဘယ်လေးပါးလွတ်တာနောက်ဒုတိယနိဗ္ဗာန်တတိယနိဗ္ဗာန်သရုတ်တနိဗ္ဗာန်တော့ဘယ်လိုလုံးပြ။အိုးပထမနိဗ္ဗာန်ရပြီတဲ့ပုဂ္ဂိုလ်ဒီဃာရမတို့ဘုန်းကြီးကအဲ့ဒီဆိုတာကဒုတိယနိဗ္ဗာန်ရဖို့အလုပ်ကိုဖြစ်ပြသူဆက်ရှိတာမရှိပါနဲ့ဆိုတော့တားလို့ရတယ်ဘောပါအဲ့ဒါကြောင့်ပထမနိဗ္ဗာန်အရေးကြီးဆုံးဘယ်လိုမှတ်ကြဒီနေ့ပထမနိဗ္ဗာန်ရအောင်ဟောမယ်ဒကာဓမ္မတွေဖြတ်ကြပြီးစားရပြီးဩပထမနိဗ္ဗာန်ရောက်ဖို့ဝင်ဟာဒီနေ့သမရဲလို့ဆိုပြန်ငါတို့ဒီကားလို့ဆိုရင်နိဗ္ဗာန်အဝေးကြီးလာမှဆိုယနေ့မြင်ရမှာပါလားဆိုတော့ပေါ်လာတယ်တကယ်တော့အခုတရားဟောတဲ့ဤကဤသာသေးသွားလို့ရှင်းရင်အိမ်မှာအားထုတ်လို့ရှင်းလေညာကောင်းတဲ့ပုဂ္ဂိုလ်ခွင့်ရနဲ့မြင်ပါဘူးညာလေးတဲ့ပုဂ္ဂိုလ်တော့ပြောကြရမသိဘူးဗျာသူညာနဲ့လိုက်ပြီးမြင်ရမယ်နိဗ္ဗာန်ဝေဒနာဤသလားလို့တရားကျွယ်မေးမနဲ့ဆိုပါဤဤကဘယ်နဲ့ကြောင့်ဤပါလိမ့်မလို့လို့မေးတဲ့အခါနိဗ္ဗာန်တရားမှရှိသလားဤခန္ဓာဤဖြစ်တဲ့အဆုံးမှရှိသလားခန္ဓာကခမည်းတော်ကြောင်နဲ့ခမည်းတော်တောင်တိုင်းရှိပါ၄တောင်ပဲရှိအဲ့ဒီ၄တောင်ခန္ဓာကိုယ်ထဲမှာပြမှုပြမှုလေးတွေဆုံးသွားလို့ရှိရင်၄တောင်အဆုံးမှာနိဗ္ဗာန်ရှိပါဘုရားရိပ်နေဘူးလားရိပ်ပါဘုရားဘယ်ဆုံးမှာဒါဖြင့်ကိုယ်နာနေကန့်ကန့်ဒကာဓမ္မရဲ့နိဗ္ဗာန်ပဲနာနေပါလားဒါဖြင့်နိဗ္ဗာန်ဝေကြီးလို့ပြောဆိုကြတဲ့ရှင်အမှုရာရှင်းတုံးတွေဟာဖြင့်မင်းတို့နဲ့နိဗ္ဗာန်ကဝေပါသေးရဲ့ကွာခန္ဓာအဆုံးရှိမှမသိခန္ဓာအဆုံးရှိမှမသိတော့ဒါကြွတော့ကကိုယ်ကလည်းဘာမှမပါတော့နိဗ္ဗာန်ဆိုတာဝေကြီးတယ်လေသစ္စာကလောက်ရတာတဲ့ငကောမှာဒကာဓမ္မတွေကသစ္စာတွေကလုတ်ချင်ရတဲ့အဲမှာသစ္စာကအားပေးတဲ့နဲ့ဆိုတော့ကြာတာဒီသစ္စာကတောင်ကွယ်သွားမှန်ပါဗျာလောကုမလောက်တော့မှန်ပါဗျာသဘောပါမှန်ပါဗျာဒါပြန်နိဗ္ဗာန်ကြီးပဲမှာရှိပါလေမှန်ပါဗျာ၄တောင်ရှိတဲ့ခန္ဓာအဆုံးမှာရှိမှန်ပါဗျာ၄တောင်ရှိတဲ့မှန်ပါဗျာကိုယ်လက်မောင်းနဲ့ကိုယ်တော်နဲ့သာတောင်တိုင်းရှိပါတယ်ဃာရမတို့ဒါဆုံးရင်တွေ့ရမှန်ပါဗျာဒါဆုံးနည်းနေကြီးကိုလည်းဘုန်းကြီးကပေးပါမှန်ပါဗျာရှင်းမလားအဲ့ဒါတော့ခင်ဗျားတို့ဖြစ်မှာဖြင့်အမှန်တန်ကျေးဇူးများတဲ့ကေယီဘုဆောင်မဲ့ပုဂ္ဂိုလ်နဲ့တွေ့တဲ့အချိန်မှာအလွဲချော်ကြီးတော့ခင်ဗျားတို့ကလက်မခံရဘူး။မှန်ပါဗျာ။လက်မခံရတဲ့ဒီဥစ္စာနဲ့အရာယူလို့မလဲ။ဒီကျေးကနိဗ္ဗာန်ဝေးတယ်ပြောတယ်။အခုတခါသံယုတ်ပါဠိတော်ဘုန်းကြီးသေချာချာကြည့်တယ်။နိဗ္ဗာန်ကွာတဲ့ခန္ဓာအဆုံးရှိတာပါပဲ။မှန်ပါဗျာ။တဏှာများလာဆိုခန္ဓာဆုံးလို့ဖြစ်ပြက်တဏှာများလာဆိုခန္ဓာဖြစ်ပြက်ပဲ။အဲ့ဒီဖြစ်ပြတဲ့အကုန်ဆုံးသွားလို့ရှိရင်ဖြင့်ဒီတဏှာများအဆုံးမှနိဗ္ဗာန်ရှိတယ်။မှန်ပါဗျာ။ရှင်းမလား။ကောင်းပြီဒါဖြင့်ခရွေယနေ့ဒီကားလို့ရှိရင်သက္ကာယပြုတ်တန်တဲ့နိဗ္ဗာန်ရောက်အောင်။မှန်ပါဗျာ။ဒါဖြင့်ပထမနိဗ္ဗာန်လိုခြင်းလို့ရှိရင်သက္ကာရီပြုတ်ရရတာပဲ။မှန်ပါဗျာ။သိသိချာချာမှတ်ပါဒီစလုံး။မှန်ပါဗျာ။ပထမနိဗ္ဗာန်လိုခြင်းသက္ကာရီပြုတ်ရမှာ။သူပြုတ်ရတာ။မှန်ပါပထမနိဗ္ဗာန်လိုခြင်းသက္ကာရီပြုတ်ရပါခင်ဗျားတို့ရတာတဲ့ပေကြီးကိုတကကြွရွတ်ကြည့်ဘာဝကသဒ္ဒနာသံဃာယတရားသူတို့မှာစိတ်တာဘွန်းသည်သက္ကာရီကြီးဝိသိကိတိတင်းစားလို့မလားရပါပါဘုရားအဲပထမနိဗ္ဗာန်ပြီတဲ့သောတာပတိမေမြင်တဲ့နိဗ္ဗာန်ဒီနိဗ္ဗာန်မြင်လို့ရှိရင်ဘယ်လေးပါးတကပြည့်တယ်လဲသရဝပါရိသဝိပ္ပမုတ်တော်ဘယ်လေးပါးမှလွတ်တယ်ကွာအဲ့ဒါဒိဋ္ဌိခွာလိုက်တယ်နဲ့ဘယ်နဲ့ဖြစ်ပါဒါပြပရမနိဗ္ဗာန်လို့ရင်ပါခွာရရှင်းကြရှင်းပါဩတရားဓမ္မတို့ခင်ဗျားတို့အချိန်ကောင်းအခါကောင်းအခွင့်ကောင်းမှာအမွေးကောင်း
ยกุเจมาดิเสียสมากองนี่เนี่ยลูกหลานหยอดได้ชิงช่วยอ่ะล่ะเพียงอดอทุเรปกปูนี่มันทุจักแต่มาดันทุเรลูกกูสุเป็ดชิงชักเอ้ยกางอ่ะทุบ่ะเนี่ยญาณน่ะไม่ทุยังไม่อยากเพียงกานั่นนี่บ่ไม่อยากเหมือนเด้กูบ้านนั้นมันนี่บ่อยากเอ้ยกานทุดละญาณอยู่บ่เพชรสิเว้นน่ะเตชานาล่ะ เอ้ยจานาเกชาจันญานกองเนี่ยโพธิ์ท่านพอกูจะกล่าวชื่ออะไรเนี่ยไม่อยากไม่ใช่หรอกตบปากอย่าเอ้ยกันทุกข์แล้วญาณทั่วลงจ้ะจั่วอยู่ที่ได้ปุ๊บก็บ่นี่จะสิยောက်ล่ะก็นายอ่ะนี่ค้ากันนายอ่ะไทเนี่ยไทก็แล้วไม่ไทนายเนี่ยสรุปตําวินญาณมันไม่ยောက်ล่ะတော့ไม่ตัดไหนတော့ไม่ชอบเสียก่อนเอ้อล่ะเจ้ากูเตียนาลาจ้ะ ဒီကရမကံကောင်းညံကောင်းချိန်မှာသွားချက်ဘယ်လိုဆုံးလဲကံကောင်းညံကောင်းချိန်မှာသွားပြီး90 90ကျော်ကံကုန်သူညံကုန်သူ60ကျော်တော့ရင်တင်မဟုတ်တော့ဘူးတော့ဒါကြောင့်ဒီကံကောင်းညံကောင်းတွေကိုခင်ဗျားတို့သနာခိုင်းလို့မကုန်ပါဘူးညံခိုင်းလို့ကကုန်ပါသေး ကုန်တော့ညံခိုင်းလို့ညံကဒိဋ္ဌိပြုတ်တဲ့ညံကပြုတ်သွားလို့ချင်းခင်ဗျားတို့ဩတို့ဒီတန်ကောင်းညံကောင်းတွေအကူအသုံးချကြလို့အပယ်လေးပါးတကားပြိပါပေါ့လားဒီလိုလားနော်အဲ့ဒါကြောင့်ဘုန်းကြီးစိတ်ဘုန်းကြီးနေအမြင်ဘုန်းကြီးတန်ခရာကိုယ်လုံးမှာဖြစ်စဉ်ကိုဘယ်ရောက်တော့မူတယ်တိုင်းနဲ့အမြင်နဲ့ပြောရလို့ချင်းခင်ဗျားတို့ငါ့တင်မှာမကြောက်နဲ့ဒိဋ္ဌိပြုတ်ဖို့ရေးကြည့် ว่าจ้ะนักเรียนมาอู้ไม่จอกบานะบาเยี้ยจิ๋วเอ๊ะนี่มันเป็นไงอ่ะตั้งนานๆงาบ้านน่ะไม่ค่อยอยู่งากมีเนี่ยไม่ค่อยอยู่งาพี่ซีเนี่ยไม่ค่อยอยู่มุสตั้งนานๆเลยเอ้ยงากรรมงาเป็ดสิกูทําไมว่าเลยไม่ได้อ่ะบ่มายี้ไม่ใช่หรอกได้จ้ะบุญเนี่ยการมะนี่ชี้ท้าแม่ยี้ชี้ท้าบะตะกะติ นอกทายะมาเยิ้มเดชิทุกข์เยิ้มเอ้อลกิชีวะเยิ้มครับพุทธกาธรรมะนี่ก็ได้จวยอยู่แล้วพุทธล้วนมนะครับตนาบัวเยิ้มไม่ใช่ครับเดชิทุกข์เยิ้มบลาภิ่นไม่นาบาล่ะอ๋อลำเนี่ยก็ไม่ด้วยสิสมมุติเพียงญัตติกันช่องไม่อยากช่องนี่ล่ะก็รู้สุเลยมนาบาเนี่ย ဘာကြမျက်စိကံကဘုရားရှောင်းမိရှောက်ရသွားတယ်အဲကြောင့်ကြလို့သူဒီရန်ရန်ကားကသွားလာမှုကြီးနဲ့နေပါလိမ့်မယ်လို့မျက်စိကကန်းတယ်မိစ္ဆာတိကြီးမျိုးလုံးနဲ့သွားတယ်သမာဓိတိမျိုးလုံးနဲ့ဆိုရင်ဒိဋ္ဌိချုပ်မှာပေါ့ရှင်းမလားရှင်းပါဘူးဂိုင်းဒါဖြင့်အခုလာကြတယ်ဒကာဓမ္မတွေတခြားသောဆရာတော်မတော်တွေပြောလို့မင်းတို့ဘာဒီသိကြီးရောင်းရေးဝယ်ရေးကလည်းမပြီးသေးနဲ့မင်းတို့ကိုလာနေတော့တော့ပြည့်ရ
တဏ္ဍမှာဖက်ကပေါ်တာဖက်ကပေါ်တိုင်းသိဝေဒနာပေါ်ရင်တဏ္ဍပေါ်ရင်ဥပါဒံပေါ်ရင်ကံပေါ်ရင်အဲဒီလိုလေဝတ္တံဝတ္တံသိသိဒီနေ့ကအဝတ်ဟောရတယ်နေအဝတ်တဲ့ကိစ္စတွေဟောရတယ်နေဖြစ်နေသောကြောင့်ဝတ်နဲ့ပတ်သက်ပြီးဒီကာလ၅မျိုးပေါ်ပါလိမ့်မယ်ပေါ်တိုင်းပေါ်တိုင်းသိရင်အသိနဲ့ပြုတ်တဲ့သက္ကာယတိပေါ်တိုင်းပေါ်တိုင်းသိဘာသာဘောရဖတ်တာလို့ကြည့်နေရဲ့။ဘာနဲ့ပြုတ်တဲ့သိရှိရဲ့။ဝေဒနာဘောဝေဒနာဘောတိုင်းကြည့်နေရဲ့။အသိနဲ့ပြုတ်တဲ့တက္ကရီ။ရှင်းလား။ဒနာဘောရဒနာဘောတိုင်းကြည့်။ခင်ဗျားတို့ကခင်ဗျားတို့သိထားတာကတော့ဒနာဘောရငါပဲသွားရုံပဲ။ဘုန်းကြီးကဒနာပေါ်တဲ့နောက်ကအသိလိုက်ရင်ခင်ဗျားတို့ပဲမပေါ်ဘူး။ရှင်းမလား။ရှင်းပါဘူး။ခင်ဗျားတို့ကဒနာသာလာလို့ရှင်းမယ်တို့ကိုကျွန်းနေပြီ။
အပဲသွားတော့တတိပ္ပဒါကဒီလိုမှမဟုတ်ပဲဘုရားကဟေးသာသာကစိတ်တန်သာသာကစိတ်တန်ဒီပဇန်လိုက်တဏှာဘောရတဏှာဘောရတော့နောက်ကသိသေးกว่าအဲ့ဒါဝိပဿနာဆိုတော့တဏှာဘောလို့အပဲရောက်တာတဏှာဘောလို့မဲ့ပေါ်လာတာလားဟာကြောက်ကြရှိရှိသေးရဲ့တဏှာဘောလို့မသိလိုက်ရင်ကဥပါဒဏ်ကလိုက်မသိလိုက်ရင်အဲ့တော့ဘုန်းကြီးဒီမှာတရားနာတဲ့ဓမ္မတွေလေစေနာကထူးချွန်ထူးချွန်လာလို့ပြောရတယ်ဒီပရိစ္ဆေသမုပ္ပါကလေးကိုကအိမ်ငှဲ့နေလဲကြည့်ခဲ့မကြည့်ခဲ့လို့ရှိရင်လေဘုန်းကြီးဒီမှာရက်ရှင်နာဒီလိုသင်သိသွားတာအားလုံးကမြန်မြန်လေးသိကျင်တယ်ဘုရားရှင်လေအိမ်ငှဲ့နေပြီကလာဒါပရိစ္ဆေသမုပ္ပါအလဲကစတာဆိုတော့မှတ်ပြီတော့ပရိစ္ဆေသမုပ္ပါကအဝိဇ္ဇာကစတယ်လဲရှိတယ်အလဲကဖောက်စတာအဆုံးကနေပြန်ပြီးတော့ပတ်တာ哦အဲ့တော့သုံးမျိုးရှိရတဲ့ကယနေ့ဟောနေတာအလယ်ကစတာမှန်ပါဗျာဒါတာဖြင့်ဒကာဓမ္မတို့တဏှာဘောရတဏှာဘောရလို့သိတဲ့ပုဂ္ဂိုလ်မှာပယ်သွားရသလားမသွားရဘူးလားမှန်ပါဗျာဒါကတဏှာလေးပေါ်တယ်လို့ဒီကသိတော့ဒကာဓမ္မတို့တဏှာလေးပေါ်တယ်ဆိုလို့ဒါပုဂ္ဂိုလ်တ attva ဟုတ်ကဲ့လားတနာလို့သိတာလားပုဂ္ဂိုလ်သတ္တဝါလို့စွဲသေးတာသိချင်တဲ့အသိရှင်းလားဘာသိပါလဲသိချင်ပါဗျာသိချင်မှာပဲကောင်းသဘောကျသိချင်မှာလို့သိချင်တဲ့အသိသိထားတဲ့ပုဂ္ဂိုလ်ကသွားကြရှိသေးရဲ့ဒါဖြင့်တခါကျော်ရှင်းပြမယ်ဥလာကူရှင်းပြနော်တခါရကမှာတနာကုန်မလားမေးအနာဂမ်မှာတဏှာကုန်လားမင်းအပယ်သွားပါလားဆိုတော့အတိလေးလိုက်တော့မသွားဘူးပါပါဘုရားကလုံလောက်ပါလားဘုရားတဏှာမှမပယ်သေးပဲတဏှာရှိနေတာပေါ့ပါပါဟုတ်လားဒီဝိသကကတိလေးကြည့်ပါလားသူဖြမောင်းကလည်းပေါင်းရဲ့သိရဲ့ဝဲဆိုသလိုပြောရဲ့ပြုံးရဲ့ဆိုသလိုမရှိလားရှိပါပါလည်းတော့လည်းဗံဂရာကလည်းဒီနေတော့တဏှာကကျန်းတယ်အဲ့ဒီဝိသကသတိဟာအဲ့ဒီချိန်သေးကိုအပယ်သွားမှာလားမှန်ပါဗျာဒါဖြင့်ဘယ်နဲ့ကြောင့်တဏှာကြီးအပယ်မဖို့ပါလေမလဲလို့မေးဖို့မလို့မှန်ပါဗျာအတိမကလိုက်မှန်ပါဗျာရှင်းမလားခင်ဗျားလေးကပေါ်တိုင်းသိရင်ပယ်သွားရဲ့ရှိရဲ့မှန်ပါဗျာအဲ့ဒါကအတိနဲ့ပယ်တာမှန်ပါဗျာဥပါဒံပေါ်ရင်လည်းပယ်လို့လုပ်ကြမှာမှန်ပါဗျာဥပါဒံပေါ်ပြီးတော့သိပါမှန်ပါဗျာကံပေါ်လိုက်ရင်တော့သူရင်ကာယကံလေးဖြစ်သွားပြီ။ဟင်းသိလိုက်။ဒီကံလေးဖြစ်သွားပြီ။သိပြီ။ဒီသိနဲ့ဘာပယ်လိုက်ပါလဲ။ဒကာရီကြီးပယ်လိုက်ပြီဒကာသေးရ။ရိပ်မိပြီ။ဟောင်းပြီဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေကအသိနဲ့ပယ်တာ။အကျင့်နဲ့ပယ်တယ်ဘုံပြောင်းမယ်။ဒကာဓမ္မတွေယခုနောက်ပြမှာပါပါလိမ့်။ဒကာရှိတို့တဲ့အစဲနဲ့ခန္ဓာကိုယ်နဲ့ဖြစ်တာဖတ်တာဖတ်တာလေဒီနေရာပေါ်ဒီနေရာပြက်ပါလေအပြက်ဘူးလားတောင်းငင်းလေးချင်းဝင်းလေးဟာဥပအုံးကြီးဝင်းတဲ့နေရာကတခြားနေရာရှိပြက်သလားဒီနေရာဘာမှပြက်ပါလားဒါဖြင့်ဒီနေရာပေါ်ဒီနေရာပြောက်တယ်လို့ခင်ဗျားတို့ကကျုပ်ပဲသဘောကျဖတ်တာလေအမှတင်မမှာပေါ်ရင်တင်မမှာပေါ်တဲ့နေရာပဲဖြစ်တည်ပြက်တာပဲအဲဒီမှာပေါ်ရင်ကျောမှာပေါ်တယ်ဒီလိုရှုပ်ကြလိုက်တာဒါကရှင်းပြီးတော့ပြတ်တဲ့တရားသာရှိတော့တယ်လို့အိဋ္ဌာသာရှိတယ်လို့သိပါမှန်ပါဗျာဒါကတော့ရှုမှုနဲ့ပယ်တာမှန်ပါဗျာရင်းနေတယ်ဘာနဲ့ပယ်ပါရှုမှုနဲ့ပယ်ကောင်းပြီရှုမှုနဲ့ပယ်တယ်ဆိုတော့ဒါကလည်းဝေဒနာလေးကပေါ်လာပြန်တယ်တဲ့ဖတ်တာမရှိမိတာနဲ့ဗျာဝေဒနာကြောင့်လွန်သွားတယ်ဆယ်လေးကောင်းလိုက်တာဆိုတာပြီးတော့ကောင်းပြီလေဗျာဆိုတော့အဲ့ဒီကောင်းကောင်းလေးဘာလို့อ่ะဖြစ်ဖြစ်ဆိုတာကောင်းတာလည်းကောင်းပြီဖြစ်တာပဲဒီရက်တော့ဖြစ်လိုက်တဲ့အခါကျတော့ဖြစ်ပြဲမဲ့ဆက်သွားဒီဘက်ကလာသေးရဲ့ဒီပဲလေးပါကြီးရောမလာဘူးဆိုတာသူမြင်ကြရဒီစင်တားမှာသွားဒီအချက်ပိုင်သွားပါဘောဒါဖြင့်ဒုက္ခန္တဖြစ်တဲ့တရားတိုင်းအပယ်သွားကြလားဒုမဖြတ်တတ်လို့သွားကြလားဆိုတာကဲခတ်ပါ
ဒီကမ္မဒီကမ္မနော်ဖြတ်တတ်တဲ့ပုဂ္ဂိုလ်မသွားဘူးမဖြတ်တတ်တဲ့ပုဂ္ဂိုလ်ဩဒီကရမတွေပြောကြတယ်ကလည်းအမှန်တမ်းများတယ်အများတို့ကလည်းကြီးရင်ပေးခြင်းများတော့လဲတနေ့တည်းပေးလိုက်ရင်ပေးခြင်းတော့တက်ထွက်လိမ့်မယ်ဝိညာဉ်ချုပ်တယ်အဲ့ဒါကြောင့်နေတိုင်းစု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 ပြီးကလာယူကြပါဆိုတာကိုလည်း ပေးနိုင်တဲ့ပုဂ္ဂိုလ်မပေးနိုင်တဲ့မဟုတ်ဘူးယူမပုဂ္ဂိုလ်ပဲကျန်လို့သာမှတ်ပြီးတော့ရှင်းမလားရှင်းပါဘူးဘုန်းကြီးနဲ့ပြောရလိုက်တာလို့ဆိုမလားငါကဟိုကအားလိုက်တာလို့ဆိုမလားခင်ဗျာဟိုကဘောကများကြတာအဝိဇ္ဇာတွေကဒုက္ခသိရှိတယ်ခဲတာဖြင့်ဝေဒနာလေးပေါ်လာတော့မရှိဘူးခင်ဗျာကြိုက်တဲ့တဏှာလေးပေါ်လာမှာဘောဒီတဏှာလေးကလည်းဝန်းနဲ့ပေါ်ပြီးဝန်းနဲ့ပြတ်တာကိုလို့ရှိ
ဒီကားဒီအပေလေးပါးကြားသွားမယ်သာတိအပေပရိသေရောက်เสียရှိသေးရဲ့မရှိဘူး။ဘယ်နဲ့ရောက်ပါလိမ့်မလို့ဆိုတော့ varphi မှုကြောင့်မကြားဘူး။ရှင်းမလား။ဘယ်လိုရောက်မှာ varphi မှုကြောင့်မကြားဘူး။ဒီဒီခါကျမှတ်ကြစမ်းပါတကားကျွယ်မှန်ပါပါဘုရား။ပထမတားနေတာကတခုတခုသိတာကိုကြားပါဘုရား။ဘုရားတော်ရင်တခုတခုပြမှုပြမှုအနိစ္စကိုမြင်ကြည့်တာနဲ့သူကပဲခင်ဗျားတို့ကမြင်မရှိခိုင်းတယ်လို့ဆိုညာတော့လေ။ဘုန်းကြီးကကြည့်ခိုင်းလို့ကြည့်ရတယ်လို့မြင်ကြတယ်။ခင်ဗျားတို့အပြက်ကိုခင်ဗျားတို့မမြင်လို့အကြည့်ခိုင်းရတယ်။ရှင်းမလား?ခင်ဗျားတို့အပြက်ကိုခင်ဗျားတို့ကိုယ်တိုင်မရှိတယ်လို့ကြည့်ခိုင်းရတယ်။ခင်ဗျားတို့အပြက်ကိုခင်ဗျားတို့ညာနဲ့ပင်ကိုယ်ကရာစိုက်ပြီးကြည့်ရမယ်ဆိုလို့ရှိရင်ဒီတရားမနာနဲ့တော့ပြန်ကြတော့အပေမကောင်းဘူးစိတ်ချ။အခုတော့ပြန်နေဘောဓံံဖြစ်လိုက်တယ်ကဘောပေါင်နေညာဆိုလေတခါကျွေရီဥလာဘူးရီသိကိုကူတိကူဩအဲ့ရဝင်မှာပဲနေ့လေတုန်းကဖြစ်လိုက်တဲ့ဒနာဥပါဒံကံတရားမနည်းပါနည်းပါတခြားမှာကြားပြပါသေးရဲ့မပါပါဘူးဗျာကြားပြမဲ့ဝင်နေရဲ့မဟုတ်ပါဘူးဗျာဒါကြောင့်ခွန်ကြီးကပြောရတယ်ခင်ဗျားတို့ဘဲသွားသွားကိုယ်ကိုပြင်မဲ့ထွက်တဲ့ခါကြလို့ချင်းချင်းဒနာနဲ့ထွက်လိုက်ဒေါသနဲ့ဝင်လိုက်ကိုယ်ကိုခွေရတယ်ဗျာအဲတဏှာနဲ့ဆိုဒေါသနဲ့ထွက်သွားလိုက်အိမ်ကပြန်ပြီးလွန်ဆက်တမ်းနဲ့တဏှာနဲ့ပြန်ဝင်လိုက်ဒီနေ့မှာတကယ်ကျအိမ်ထဲမှာဝင်လိုက်ထွက်လိုက်ဘယ်နှခေါင်းသူဖတ်တဲ့ကဘာနဲ့ထွက်သူတဏှာနဲ့ထွက်တယ်ပြန်တော့ဘာနဲ့ပြန်လာတခါကလေးကျတော့ဘာနဲ့ထွက်ပြန်လာဘာနဲ့ပြန်ဝင်ဩခင်ဗျားတဲ့အဲ့ဒီတကားခုန်ကြီးပွန်းတယ်လို့ကြီးကူကြီးပွန်းတယ်ခင်ဗျားတို့ကိလေသာကြောင့်ပွန်းသွားတယ်ရှိကုန်ပြီ။ယေနိဘာကြောင့်ပွန်းသွားလဲ။တခြားရင်သွားခြင်းဥပ္ပိနဲ့ဖွဲ့နေပြီ။ကြီးကုန်ပြီလဲပွန်းနေပြီ။အမလေးကြောင့်ရာကောင်းတာဘုရင်နဲ့တိုက်ခိုက်ထားပါလိမ့်လို့မေးတော့မှတဏှာတို့ဒေါသတို့မောဟတို့နဲ့တိုက်ခိုက်ထားတာ။ဒါကြေတိတ်ကြောက်ပြရတော့။သဘောကျ။ဒါဖြင့်ခြေတလန်းကိုဒကာဓမ္မတို့ခြေတလန်းကိုတဏှာကမနေတာ။သောလာကမင်းပါဘူး။ဒါကြောင့်ဘုရားတဲ့အလေးလောက်ကကဲတယ်မှမကဲနိုင်ပါဘူး။မကဲနိုင်ဘူးမကဲနိုင်ဘူးစိတ်ကကြနော်။ဘာကြောင့်လဲ?ရေများရင်းနဲ့ညင်းများမင်းနိုင်ဆိုတဲ့သဘောရှိ။အဲ့ဒါကြောင့်ဘုရားပြောတော့မင်းနဲ့ပြတ်ရင်မရဘူး။မရပါဘူး။နောက်ကတရားဓမ္မတွေဘယ်လိုမှတ်ကြမလဲ။ဟောတာမင်းလို့မှတ်။သူနဲ့ပြတ်လိုက်တော့ဒါကြီးပြတ်တယ်ဆို။မပြတ်ဘူးလား။အဲ့ဒါကြောင့်တရားဓမ္မတွေရှိတရားတွေကိုအောင်းနေပြီလေမနာနဲ့။ဟောအခုဖြတ်အခုပြတ်တာကို။ဒါကကဖြတ်မှာလားအခုဖြတ်လို့အခုပြတ်တာ။အခုဖြတ်လို့အခုပြတ်လို့ရှင်အခုနိဗ္ဗာန်ရတာပဲ။မရပါနဲ့ဆိုလို့တားလို့ရပြီ။အဲ့ဒါကြောင့်ခင်ဗျားတို့ဒီခဲနဲ့ဒီကံနဲ့ဒီသက်ရှင်ကုန်နဲ့ဒီသက်ရှင်နေကုန်နဲ့ဒီဆရာသမားဒီရှင်ပြောနိုင်တဲ့ရှင်ကြီးနဲ့ရှင်တော်ကြောင့်ဘုံကံရှိကြတယ်ဆိုတာမှတ်သေးတယ်ဘယ်လိုမှတ်ကြမလဲပစ္စည်းချမ်းသာတာပစ္စည်းမွဲတာလူရင်းမဟုတ်ဘူးသူတော်ကောင်းယရနာလေးတွေအများတို့ရတာကလူချမ်းသာဘူးဗျာဘဝတွေကမင်းပဲဆိုပဲသခိုးပဲနဲ့ဝိုင်းပြီးကြတာသေတော့ငါဥရီနဲ့ဆိုရင်တကယ်ကျွဲအခွန်ဆောင်ပြီးမှမြည်နှုတ်ရပါဗျာလွယ်ပါမလားကိုယ်ပိုင်လို့ဆိုမလားသိပါရတော့ခေါင်းဆောင်လေဟုတ်กว่าသူဒီမတန်းတွေကုန်ရေးပြီးမှလောင်ချစီဆိုတဲ့အမိကလာအောင်မှခင်ဗျတိတ်ကြတာရ
ရမလားအဲ့ဒါတွေသီလဖြစ်ပြီးတခါလာနေတော့အကယ်၍ဒီဥတွေကတန်းွက်လို့ပဲမတည်တန်းလေးဘူးထောင်းတော့သားတဲ့သမီးတွေဝိုင်းရကိုယ်စီပါမပါဘူးပါလေရဲ့ဩော်ခင်ဗျားတို့ကစားမှုတောင်းမှုတဲ့ပို့ပြီးလုပ်တာဟာဘာတုံးလို့မဲလို့ရှိရင်ပြေကုန်ဆောင်ရင်လို့ဆရာမလေးလောကကောင်းတယ်လောကကောင်းတယ်ပြေကုန်ဆောင်ရင်လို့တခါကျခင်ဗျားတို့တဲ့ရကြီးကလုံးဝချော်သေးတာဘာပါလို့အမှန်ကြီးတဲ့လားညီလားခင်ဗျာပြေကုန်ဆောင်ရင်လို့ဆိုတော့ကဲတဲ့အာရမရဲ့ရုပ်ကတွေကအမှန်ပဲမှန်ပါတယ်နော်ရင်းမိရကောင်းပြီဒါပြန်တတိယတို့ကလည်းဥပါဒံတော့ဆွဲတာမှန်ပဲဗျာသို့တော့လွန်မသိတဲ့ပုဂ္ဂိုလ်တွေဗျာတတိယကဝိညာဉ်တဏှာတိဥသောအမိုင်မဲတရားတွေနဲ့တတိယတို့ကမိတ်ဆွေဖြစ်နေတော့ကံမြောက်မှသိတော်တယ်ဗျာဆိုလို့ရှိရင်ကံမြောက်ခြင်းမြောက်ကျိုးကာယကံလေးကိုလည်းဘာလို့ ਆ ကာယကံစေနာလို့ဖြစ်ဖြစ်ရှိဝစီကံစေနာမနောကံစေနာဖြစ်ပြရှိလိုက်တော့ဒီမှာဆုံးကမသေးသေးပါဘူးတဲ့ကံကဖြစ်ပြရှိရတာမရှိပါဘူးဒီဘက်ဓာတိကရမရဏလာနေပြီအပယ်လေးပါလာလေဩအပယ်လေးပါတကားပိတ်ဆိုတာကဘာနဲ့ပိတ်မှရကြုံးဆိုတော့မင်းနဲ့ပိတ်မှရဟောကြအပယ်လေးပါတကားပိတ်ဆိုတာကမင်းနဲ့ပိတ်မှရတယ်ဆိုတာသိကြကြအဲ့တော့ခင်ဗျားတို့ကလည်းဒီလောက်ကြတော့လောကမှာမှမတည်ဘူးဆိုတော့ခင်ဗျားတို့စားဆောင်နေကြလဲအပဲ့သွားလို့စားနေအိတ်နေကြတာရောညောင်းဝယ်နေကြတာမင်းကပိတ်မှရမှာခင်ဗျားတို့ကပိတ်လို့မှမပါပဲကျမ်းလားဒါကဒါကဓမ္မလို့ပွားမှုနဲ့အပဲ့လေးပါးတကားပြီကျမ်းလားဒါပါတယ်ဗျာဒီနေ့တရားသုံးလုံးနဲ့ပါတရားဓမ္မဆိုသရသာခင်ဗျားတို့နားမလည်လို့တန်ခါရှင်မျိုးမျိုးပြောရပါတယ်။တရားတော့သိမှုနဲ့ပဲတာတစ်မျိုး။ဘွားမှုနဲ့။အဲနောက်ဆုံးလို့ပြမယ်။နောက်ရ10မိနစ်ပဲကြာတော့ပယ်မှုနဲ့ပြ။ဒါပယ်လေးပါးကိုဖြင့်တရားဓမ္မတို့စဉ်လုံးကြောလွတ်တယ်လို့အောင်လို့။ပယ်တော့မှမလာတော့ဘူးဆိုတာအောင်လို့အခုတော့ဓမ္မတွေနေကြရတာငါကြောင်းလဲဆောက်တာဘုရားလက်တည်ထားတယ်ကုသိုလ်ကောင်းမှလည်းငါမမေ့ပါဘူးဒီကနေ့ငါထားတဲ့ပြည်စည်းလေးနဲ့ငါသမီးလေးစိတ်မချတယ်ခြင်းပြင်အဲ့ဒါလေးကလာချုပ်တယ်ငါပဲတော့ရောက်မှာစိတ်ချချဲ့အဲ့ဒီတော့ဓမ္မတွေစိတ်ချရတယ်လို့အခုတတ္တပြမှာစိတ်ချရတယ်လို့မှတ်ပါတတ္တပြမှာပါပါလိမ့်ခိုင်းကြတဲ့ဒီလိုလုပ်ကြဒီကြတာအခုမရှိဝေဒနာတလုံးနဲ့ခါလာ။ယေဝေဒနာနဲ့ဖတ်တာဆိုတာဒကာဓမ္မတွေတချို့သောမျက်လုံးထဲမှာကြတော့ဉာဏ်တွေကောင်းတွဲရဲ့ဉာဏ်တွေဥပက္ခကံသက္ကုဉာဏ်နဲ့ဆိုတော့ကြောင့်ဥပက္ခဝေဒနာနဲ့ဖတ်တာနဲ့တွဲနေ။သဘောကျ။အဲ့ဒါဒီဝေဒနာလေးကိုဉာဏ်နဲ့ဝေဒနာလေးကိုခင်ဗျားတို့ကဖြစ်တဲ့ဖြစ်ပြီ။ဉာဏ်ရဝေငါပြည့်ပြည့်ကျိတော့ဖတ်တာပါရောပြီချုပ်။သဘောကျ။ချုပ်လိုက်တဲ့အခါကျညစ်ညာတွေမလိုက်နဲ့တော့တဏှာဥပါဒံကံမလိုက်နဲ့တော့ဒီတစ်လုံးနဲ့ကဝေဒနာပေါ်တိုင်းပေါ်တိုင်းခန္ဓာကိုယ်ရလဲ။သဘောကျ။ဝေဒနာပေါ်တိုင်းပေါ်တိုင်းပေါ်ရပေါ်ရကိုဖြစ်တဲ့မရှိဘူး။ဒါဖြင့်ပေါ်ရဖြစ်တဲ့ယူဆိုတော့တပည့်တော်ဝေဒနာကဟုတ်ပေါ်ဒီပေါ်ပြအဲဟုတ်ပေါ်ဒီပေါ်ကိုပဲလိုက်ဘာကြောင့်လုံးလုံးနေတဲ့ခါကြတော့မှတရားသိဒီကံကဝေဒနာခန္ဓာလို့ခရရခေါ်တယ်။ခန္ဓာတစ်ခုလုံးဝေဒနာမပေါ်နိုင်တဲ့နေရာရှိရဲ့။ဒါပြန်ဒုက္ခဝေဒနာပေါ်လဲဘာလို့ ਆ ။ဒုက္ခဝေဒနာပေါ်လဲ။ဝိပ္ပကဝေဒနာပေါ်လဲ။အခုရှိပုံရှိဒီလိုရှိ။ရှိလိုက်တဲ့ခါကြတော့ဝေဒနာတွေဟာဝေဒနာဖြစ်နေနေသလားချုပ်သွားတယ်။ဒါကြောင့်အများတို့ပါဠိတော်ရွတ်လိုက်ဝေငာနိယောတာဒီဘက်ကဘုချုပ်ကနာရီဥပါဒံလာရဲဒါဖြင့်ဝေဒနာအနံခယောဘိက္ခုဝေဒနာနံဝေနာတို့ခယောကိုယ်အောင်ရှုနိုင်တဲ့ပုဂ္ဂိုလ်ကြီးဟုတ်လားနိစ္စတော်နေတနောတဏှာမရှိသည့်ဖြစ်ပြိဋိဘူးသောကိလေသာပြိဋိဘံစံသည်ဟောတိရှိ
်ဘောဓဝံကြီးဟောဒီပြီဒါကခံယုပါဠိတော့ခံယုပါဠိတော့ဒါကပြင်တရားဓမ္မဝေဒနာပေါ်ရာကုန်လိုက်ဖြစ်ဖြစ်ရှိပါဝေဒနာပေါ်တိုင်းပေါ်တိုင်းပါဉာဏ်နဲ့ပေါ်လဲရှိပဲနာတဲ့ပေါ်လဲရှိနှာခေါင်းနဲ့ပေါ်လဲရှိဒီကုသောအဝတ်နဲ့မှာပေါ်လဲရှိပြင်းမဲ့မှာပေါ်ဝိနည်းရအများကြီးလို့ပြမများပါဘူးတစ်ခုစီပေါ်တာပါမများပါဘူးဒီကဓမ္မတွေဘယ်လိုပေါ်ပါလိမ့်အဲတစ်ခုစီပေါ်တာအကုန်ရှုလိုက်တဲ့အခါကျတော့ဝေငါရဲ့ဖြစ်ပြဲခန္ဓာမင်းတော့ဖြစ်တဲ့ခြင်းနဲ့ကိုယ်ရည်သေးသေးဆံမင်းနေမြင်သေးရဲ့ဘာမြင်ပါလိမ့်အဲ့ဒါဖြစ်တဲ့ခြင်းမြင်တော့ဟောနိဗ္ဗာန်သွားဖို့ဒကာဓမ္မတွေရောက်ဖို့ကြီးပြီအဲ့ဒါဘုန်းကြီးတကမှားတယ်ဒကာဓမ္မတွေဖြစ်တဲ့မြင်နေနဲ့မလျှော့နဲ့နော်ဆက်လက်ပြီးဒီကရပြင်းပြင်းထန်ထန်လေးပဲရှုပလိုက်ပါဆိုတော့ရှုရင်းရှုရင်းနဲ့ဝေဒနာတွေပြမှုပြမှုမုန်းဘူးဟုတ်လားကိုယ့်အသေးကိုမြင်လို့မုန်းတယ်ဘယ်လိုပါလဲကိုယ့်အသေးပဲဘူးဗျဝေဒနာခန္ဓာကြီးတွေကိုလုံးကြောက်သွားတယ်ဆိုကိုယ်သေးတာပေါ့ကိုယ်သေးကိုမြင်တော့ဘယ်နဲ့ဖြစ်ဒီအသေးကြီးနဲ့နေခြင်းလေမနေခြင်းအောင်နဲ့မကဒကာဓမ္မသေသိချာချာသာမှတ်ပါတော့တဲ့ဟောဒီကဝေဒနာခန္ဓာကြီးဟာတခြားလောက်အောင်နေတယ်ဒုက္ခသစ္စာဖြစ်ရတာလည်းဒုက္ခသစ္စာပြည့်ရတာလည်းဒုက္ခသစ္စာပဲလို့ခင်ဗျားတို့ညာထဲမှာတိုးတက်ပြီးမြင်နေတယ်မုန်ပီတိရှာမယ်နဲ့ဖြစ်ဒုက္ခပြေဒုက္ခပါလားဓမ္မတော်ဘာမရှိဘူးလို့မြင်မေဘူးလားမြင်တဲ့အခါကျတော့မိုက်ကဲ7ပါးပြေသွားရောက်ဒီကခန္ဓာကြီးပါပုံပြောက်ခန္ဓာပုံပြောက်တော့နောက်ကဒိဋ္ဌိအုပ်ချုပ်တဲ့တရားတွေပုံပြောက်ပြောက်လို့ဟောဒီအပင်လေးပါးကြီးတော့ဟောဒါပြန်ကိုယ်အောင်လိုက်တော့လေဒကာဓမ္မတော်ဝေဒနာကိုယ်အောင်လိုက်တဲ့အခါကျတော့ဒိဋ္ဌိရဲ့ကုံကျုပ်ရအပင်လေးပါးပါပြည့်ရင်းနေဒါပြန်ဝေဒနာကဒုက္ခဖြစ်ဘယ်ကင်ဖြစ်ပါကတဏှာဥပါဒံထုတ်သွားတယ်တဏှာဥပါဒံကံတွေထုတ်တာကသမှုရိယသေးတာဒါသမှုရိယသစ္စာသုံးခုရင်းနေလားသမှုရိယသစ္စာသေးတော့သူရရှိမှဇာတိဆိုတဲ့ဘယ်လေးပါးလာရမှာဘယ်လေးပါးကဥစ္စာပြည့်ပြီးသေကန်းရှင်ကန်းပြတ်သွားတာကဤရောတဲ့ဒါပထမနိဗ္ဗာန်ရင်းနေလားပထမနိဗ္ဗာန်ဆိုတဲ့ဥစ္စာဒကာဓမ္မတို့ဘာလို့ဖြစ်တဲ့တည်းလဲချုပ်သွားပါရဲ့ဒီနေရာမှာဩယောဂီပုဂ္ဂိုလ်ကကိုယ်ညာနဲ့ကိုယ်ရှိပြီးကြတာငိုတော့ဒီနေရာမှာသိပွဲမျိုးပွဲနဲ့သိပွဲခဏခဏဖြစ်နေတာဇာတိဒုက္ခနဲ့မရဏဒုက္ခကြီးရှိနေတာယခုသူ့မလိုချင်တဲ့ညာလဲပေါ်ပါရဲ့ဒကာဓမ္မတို့ဒါရှိသေးရဲ့မရှိတဲ့အခါကျလို့ရှင်းပြော။အော်ဒုက္ခကင်းရနိဗ္ဗာန်ဆိုရင်ဒီနာလားပေါ့။မကြည့်ရင်ဒီရှိရလားပေါ့။ရှင်ရင်မတတ်နဲ့ရှေ့မှာလားပေါ့။ဒါရင်ရှေ့မှာလားပေါ်တာကဘာသစ္စာလဲ။ဉာဏ်ရောဓသစ္စာ။ရမ်းလို့မရဘူး။ရှင်းမလား။ဒုက္ခကြီးထုတ်သွားတာဒီနေရာမှာဒုက္ခဉာဏ်ရောဓနိဗ္ဗာန်။ဒါကြလေရှင်ရင်မတတ်နဲ့ကိုခန္ဓာပြောက်။အဲ့ဒါဘာသစ္စာလဲ။ကြောင်မှန်းကြည့်တာကအဲငါကသမှုရိယာတွေကတော့ဟိုကလည်းဒုက္ခပြောက်ပြီသူတို့ကရောပြောက်သွားတပည့်ကြသူတို့ကမီးတွေကြီးကလမ်းစာကိုလမ်းစာကိုမော့မီးကြအောင်မလားသေပြီဆရာမကအဲ့ဒီဝဆပုံနာဒီတိုင်းဟောလမ်းစာကုံသွားတဲ့မီးပဲသွားကြုံกว่าမီးမနဲ့ဖြေကြအဲဒီကလမ်းစာကုံပြီဒီကလမ်းစာဒုက္ခသစ္စာကုံပြီမင်းတမောရသစ္စာကုံကြောက်ပါဒီမက်ကသစ္စာတတ္တိကဘယ်လောက်စွမ်းရည်တတ္တိရှိတယ်ဆိုတာပေါ်လာဒါဖြင့်လောင်စာနဲ့မိသိနိုင်တဲ့နည်းရဖြင့်မက်ကသစ္စာလည်းရှိလောင်စာနဲ့မိသိနိုင်တဲ့နည်းရဖြင့်သဘောပါဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့ဆက်ရှိဝေနာကောင်းဆက်ရှိပေါ်ရလိုက်မရှိတဲ့ရင်ခွင့်ကြီးကြီးလာခဲ့ပါခေါ်တဲ့နေရာမှာနားမလဲလို့ရှိလာမေးပါဘုန်းကြီးကတော့ဖြင့်လူရင်းကိုပြောရတာတစ်မျိုးမသိသေးတဲ့ပုဂ္ဂိုလ်တွေအတွက်နည်းနည်းချင်းချင်းဖြေရတာကတစ်မျိုးဆိုတော့အင်းနံပါတ်မှာသူကညီတာမဟုတ်ဘူးဒကာကျော်ညီပါညံကအမျိုးမျိုးနားကအမျိုးမျိုးဒီတိုင်းမနေဘူးလားတနည်းအရိယာကိုပြန်လိုက်တဲ့အချိန်မှာဒီကပြောနေတဲ့စကားကြောင့်ဒီဖြင့်ပြည့်စည်သွားတဲ့ပုဂ္ဂိုလ်တွေလည်းအမျိုးမျိုးပါလိမ့်မယ်မပါဘူးလားအဲ့ဒါကြောင့်ခင်ဗျားတို့ဒ
เดี๋ยวเสียงไม่อยากเสียงสูตรไปไม่ได้แต่ก็จะเลยจ้ะไม่มีทีนี้เบิกซะเบิกรู้ว่าไปตรงเทียสรแล้วอกูล่ะเพิ่นบางจองกุนาล่ะบอกล่ะทีแรกก็มาชื่นใจสิเสร็จแล้วชื่นล่ะไม่ได้บ่ได้ล่ะเพิ่นแต่ก็สิผิดแต่ส่งตัวแล้วบาคงทีนี้ส่งน่ะบาเพิ่นซะถ้าเป็นชื่อเย็นส่งน่ะ ชื่อเย็นเวรณะขันธ์นี้บาเนี่ยยอกกว่าส่งกว่าส่งได้จริงๆจิตตกะบาทิสสะทุกข์ทิสสะส่งกว่าบาคงอ๋อทุกข์ส่งนิพพานสุดาจ้ะเว้ยเชื่อมั้ยล่ะญิญญาณะทุกข์ส่งกับนิพพานญิญญาณะไม่ญาณเตยละก็รู้ได้ตะบะจ้ะอเปรลิวะตะกะไปกะตีมะบ่ล่ะเด้นูยะละเด้ มาเตยกันนิพพานเนี่ยมาโหเปรีก็ไม่เชื่อมั้ยล่ะเตยกันนี้มาแล้วเมียนเลยสรแล้วใช่ป่ะโดดออชาแล้วเพียงเค้าเนี่ยรู้อลุกขุโหสิทธิ์แล้วชาฮะสการะมะรู้มาเตยกันลุกขะนะเตยกันนี้มาลุกออกนะพระองค์ครับเนี่ยมาเตยกันทุกข์ทุกข์อย่างนิพพานก็เมียนขึ้นแล้วนิพพานโหจี้มาล่ะสรแล้วได้แต่ผิดแต่ทุกข์นี่ขึ้น ตัวอะไรเค้าเนี่ยรู้ว่าญาณเนี่ยไม่รู้จริงๆเนี่ยญาณลายังบาผิดออกมาจริงทุกข์ก็ทุกข์ก็ตบเจ้าล่ะบาทุกข์ก็มั้ยวันนั้นก็เป็นญาณปอมมาทุกข์มาแล้วไม่รู้จริงๆเนี่ยไม่ญาณปอมมาทุกข์เอ้อล่ะญาณก้องเนี่ยปกติมาเนี่ยญาณนี่อาศัยมันเนี่ยทุกข์มันเนี่ยอาศัยญาณเนี่ยปกติคนเนี่ยบ่เนี่ยนี่แหละเนี่ยปกติ 14 อาติยะเนี่ยเลยสิคนนี้จองเนี่ยรู้อะไรบาบาเลยเชื่อมั้ยล่ะเออแล้วตริสังวารีของมาอีใต้ล่ะสิคิดเลยก็จองถ้าก็เปรโทอศีหาสิทุกข์ตะการีโยบาลเนี่ยเปรทุกข์ใช่เปรทุกข์ဆိုတာทุกข์ทุ่งตาเนี่ยมาเปรทุกข์ตะบ่จ้ะเปรทุกข์ဆိုတာบาบาเลยญาติพี่เค้าเนี่ยรู้เวทนาจะลงกูคิดเนี่ยเนี่ยมันเต็มน่ะมาจิ ชิดเนี่ยหมอชิดเนี่ยซ้อมอ๋อต้องนํามาจ่ายเปเกอชิ้นมั้ยล่ะได้ยินนี่ดีเรียนก็จะ